လူနေခြုံကြားကိုယ့်ရဲ့လက်ရှိအနေအထားကိုအားရချင်မောင်ကိုပဲကွက်ပြီးတော့မြင်နေတဲ့ဉာဏ်လုံးတွေအတွက်အမှန်ဆိုတာဘယ်တော့မှအရာထင်လာမှာမဟုတ်ပါဘူး။တချို့တွေကအမားကိုပဲမြင်တယ်။သူတို့ထင်ရှားမြင်ရှားလက်ခံထားရကိုပဲဆွဲကင်ပြီးတော့အတ္တကိုဗဟုပြုပြီးတော့အပြိုင်ငင်းခုန်လေးရှိကြပါလေ။သူတို့တွေနဲ့ရှင်ပြိုင်ပြီးတော့တင်ဟာငင်းခုန်နေခြင်းဟာတင့်ရဲ့တန်ဖိုးရှိတဲ့အချိန်တွေကိုအလတ်သက်ဖြုံးပြီးနေတာဖြစ်ပါလေ။အခုလက်ရှိမှာပါတင်းဘွားမှာအားလုံးမင်္ဂလာပါအပြင်မှာသာအေးနေပြီးတော့အထဲထဲမှာပူလောင်နေရတဲ့လူမျိုးပေါ့တချို့တွေကြတော့ထမ်းပင်နဲ့တူတယ်ထမ်းပင်ဆိုတာသူကသာအမြင့်ကိုရောက်သွားတာသူများကတော့အရေးမပေးခြင်းနဲ့သူမျိုးတွေဖြစ်တယ်တချို့တွေကပုတ်တင်ညုံနဲ့တူတယ်။အမြဲတမ်းခေါင်းငိမ့်တက်ပြီးတော့အချိန်ဒီတော်မှာလိုက်ပြီးတော့အယောင်ပြောင်းတတ်ပါတယ်။တချို့ကြပြန်တော့တပြက်စီးနဲ့တူပါတယ်။ကိုကသာအမြဲတမ်းရှင်းလင်းပေးနေပြီမဲ့အမြဲတမ်းကြောင်ထိုးခံထားရတဲ့သူမျိုးပေါ့။တချို့ကြတော့ဖျောင်းနိုင်တဲ့တူပါလေကိုကအလောင်ကျွမ်းခံပြီးတော့သူများကိုအလင်းပေးသွားတဲ့သူမျိုးတွေပါတချို့ကြပြန်တော့ဈေးနှုန်းကတ်တဲ့တိတ်လူမျိုးပဲသူများကိုသာတန်ဖိုးတွေလိုက်ကတ်နေတာသူကိုယ်တိုင်က200ပဲတန်နေအဲ့တော့ကိုရောဘယ်လိုလူမျိုးတွေနဲ့တွေ့ဘူးတလဲအဲ့ဒီပြင်တခြားသောဘာနဲ့တူတဲ့လူဆိုတဲ့အရာလေးတွေရှိသေးတယ်။ comment လေးမှာတစ်ချက်လောက်ရေးပေးစီချင်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။အားလုံးပဲမင်္ဂလာပါ။ကျွန်တော်ရဲ့ live မှာမေးခွန်းလေးတစ်ခုမေးတာလေးကိုတွေ့ရပါတယ်။ဒါကဘာလဲဆိုတော့လူချစ်လူခင်
လာပါတင့်မှာကောင်းသောအချက်တွေဘလောက်ပဲများများမကောင်းမှုကိုပဲမြင်ပြီးတော့အပြစ်ရှာတဲ့အားလုံးပဲမင်္ဂလာပါအောင်မြင်ရေးပဲ့တင်တန်ဆိုတဲ့စတိုရီလေးတစ်ခုကိုကျွန်တော်မျှဝေပေးချင်ပါတယ်တခါတော့ကကလေးတစ်ယောက်ကเจ้าမှာသူ့တငယ်ချင်းကအနိုင်ကျင့်လို့ဆိုပြီးတော့သူ့အိမ်ကိုပြေးပြီးတော့သူ့အမေကိုတိုင်တန်းပါတယ်ပြီးတော့ငိုပြီးတော့အိမ်ပြင်သူထွက်သွားတယ်တောင်ကြားတစ်ခုကိုသူရောက်သွားတယ်ပေါ့ရောက်ပြီးတော့ကလေးကအရန်ကိုပောက်ခွဲပြီးသူဘလို့អော်လဲဆိုတော့မင်းငါအရန်မုန်းနေမင်းငါအရန်မုန်းနေစသဖြင့်အတန်အကျယ်ကြီးနဲ့អော်လိုက်ပါတယ်ဒီအချိန်မှာတောင်ကြားတွေကနေပြီးတော့အတန်တန်ပြန်ပြီးတော့ထွက်လာတယ်ပဲ့တင်တန်ဖြစ်ပါတယ်မင်းငါမုန်းနေမင်းငါမုန်းနေဆိုတော့အတန်ဒီပဲ့တင်တန်ရိုက်လာတာဖြစ်ပါတယ်ဒီအချိန်မှာကလေးကအရန်ကိုလန့်သွားပြီးတော့သူ့အမေစီပြန်ပြေးသွားတယ်ပြီးတော့သူ့အမေကိုပြောတယ်အမေတဲ့တောင်ကြားထဲမှာတောင်းကိုမုန်းတယ်လို့អော်တဲ့ကလေးတယောက်ရှိတယ်။အဲ့ဒါနဲ့သူ့အမေကနေပြီးတော့သူ့သားကိုတောင်ဘေးကိုခေါ်သွားတယ်။ခေါ်သွားပြီးတော့သူ့သားကိုပြောပါတယ်။ဒီအချိန်မှာမင်းဟာမင်းငါအယမ်းချစ်တယ်မင်းကိုအယမ်းချစ်တယ်ဆိုပြီးတော့អော်ကြည့်ပါလားတာတဲ့။ဒါနဲ့ကလေးကလည်းသူ့အမေပြောတဲ့အတိုင်းပဲမင်းငါအယမ်းချစ်တယ်မင်းကိုအယမ်းချစ်တယ်လို့អော်တဲ့အခါမှာတောင်ကြားထဲကပဲ့တင်တယ်လည်းမင်းကိုအယမ်းချစ်တယ်မင်းကိုအယမ်းချစ်တယ်ဆိုတော့ကလေးရဲ့အတန်ထွက်ပေါ်လာပါတယ်။အဲ့တော့အမေကသူ့သားကိုပြောပါတယ်။သားကသူ့ကိုမုန်းတယ်လို့ပြောရင်သူကလည်းသားကိုမုန်းတယ်လို့ပြန်ပြောမှာပေါ့။သားကသူ့ကိုချစ်တယ်လို့ပြောရင်သူကလည်းသားကိုချစ်တယ်လို့ပြန်ပြောမှာပေါ့။သားစီကလွတ်လိုက်တဲ့အရာအတိုင်းပဲသူကလည်းသားစီကိုပြန်ပြီးတော့လွတ်လိုက်လိမ့်မယ်။အဲ့တော့ဘဝဟာလည်းပဲ့တင်တန်တစ်ခုလိုပါပဲ။ကျွန်တော်တို့စီကလွတ်လိုက်တဲ့အရာအတိုင်းဟာကျွန်တော်တို့စီကိုပဲ့တင်တန်တစ်ခုအနေနဲ့ပြန်လဲရောက်ရှိလာမှာဖြစ်ပါတယ်။ကျွန်တော်တို့မြန်မာစကားမှာလည်းရှိပါတယ်ကိုပြုတ်တဲ့ကံပဲ့တင်တန်ကိုထံပြန်လာမည်ဆိုတဲ့စကားလေးဖြစ်ပါတယ်အဲ့တော့ကိုစီကကောင်းတဲ့အရာတွေလူတွေစီကိုလွတ်လိုက်မယ်ဆိုရင်လူတွေစီကကောင်းသောအရာတွေကျွန်တော်တို့ပြန်လည်ရရှိမှာဖြစ်ပါတယ်ဒီလိုပဲတင့်စီကမကောင်းတဲ့အရာတွေစိုးတဲ့အရာတွေလွတ်လိုက်မယ်ဆိုရင်တင့်စီကိုလည်းစိုးတဲ့အရာတွေပြန်ပြီးတော့ရောက်ရှိလာမှာဖြစ်ပါတယ်လူတယောက်ကိုအကောင်းမြင်စိတ်နဲ့ကြည့်ပြီးတော့ချီးမွမ်းလိုက်မယ်ဆိုလို့ရှိရင်တင့်ကိုလည်းပြန်ပြီးတော့ချီးမွမ်းမှာဖြစ်ပါတယ်လူတွေကိုကဲ့ရဲ့မယ်ဆိုရင်လူတွေကလည်းတင့်ကိုပြန်လဲကဲ့ရဲ့ဝေဖန်ကြမှာဖြစ်ပါတယ်။ကိုစိုက်ပျိုးတဲ့အရာတိုင်းကိုကိုကရိတ်သိမ်းရမှာဖြစ်ပါတယ်။ကိုပေးတဲ့အရာတိုင်းကိုပြန်ရမှာဖြစ်ပါတယ်။တင့်ဘက်ကအကောင်းဆုံးအရာတွေပေးမယ်ဆိုလို့ရှိရင်တော့တင်ကလည်းအကောင်းဆုံးတွေပြန်လဲရရှိလာလိမ့်မယ်လို့အာမခံပါတယ်။ဒါဟာအောင်မြင်ရဲ့ပဲ့တင်တန်တစ်ခုဖြစ်ပါတယ်။ဒီကမိတ်ဆွေတွေအောင်မြင်ခြင်းနဲ့ဆိုလို့ရှိရင်ကိုစီကအောင်မြင်စေမဲ့အကြောင်းအရာတွေလူတွေစီကိုလွတ်ဖို့လိုအပ်ပါတယ်ကိုပြန်ရခြင်းတဲ့အရာတိုင်းသာလူတွေကိုပေးပါကိုလိုခြင်းတဲ့အရာတိုင်းသာလူတွေကိုပေးပါကိုမလိုခြင်းတဲ့အရာတွေရှိမယ်ဆိုလို့ရှင်လဲသူများကလည်းလိုခြင်းဖုံးပြုတ်ကြအောင်မြင်မှုဖြစ်တယ်ကိုရည်မှန်းထားတဲ့အရာဖြစ်မြောက်သွားတာအောင်မြင်မှုဖြစ်တယ်ဒါကြောင့်အောင်မြင်ရေးသည်ကျွန်တော်တို့အားလုံးရဲ့အရေးဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့စီမှာလိုခြင်းတဲ့အရာတွေဖြစ်ချင်တဲ့အရာတွေရခြင်းတဲ့အိမ်မက်တွေဓာရီအားလုံးကိုစီစီမှာရှိကြပါတယ်အဲ့တော့အောင်မြင်ရေးဆိုတာဒီအောင်မြင်မှုအရေးဖြစ်တာဖြစ်တဲ့အတွက်လူတိုင်းနဲ့သက်ဆိုင်သောအရာဖြစ်ပါတယ်ကိုရဲ့ရည်မှန်းချက်ကဘာလဲကိုဘာဖြစ်ချင်တယ်လဲပေါ့အောင်မြင်မှုရဲ့စိတ်တဲ့အတွေးမှာအဲ့ဒီအရာကနေစတယ်ကိုလိုချင်သောအခြေအနေအရရက်ကိုကိုကသိမြင်ထားဖို့လိုအပ်ပါတယ်။အဲ့ဒီအရာကိုရအောင်စ조사အားထုတ်ဖို့တာဝန်ကျွန်တော်တို့စီမှာရှိပါတယ်။အဲ့တော့အောင်မြင်ဖို့အတွက်တာဝန်ကိုမှရှိတယ်။အောင်မြင်ဖို့အတွက်စိတ်ဓာတ်ကိုမှရှိတယ်။ကိုနဲ့သာလည်းသက်ဆိုင်တယ်။ကျွန်တော်တို့အောင်မြင်အောင်ဘယ်သူမှကိုစားလာပြီးတော့လှုပ်ပေးမှာမဟုတ်ပါဘူးကျွန်တော်တို့ကိုယ်တိုင်လောက်အောင်มาဖြစ်ပါတယ်ဒီကမိတ်ဆွေတွေကိုယ်တိုင်လောက်အောင်มาဖြစ်ပါတယ်ကိုအောင်မြင်မှုဟာကိုနဲ့ပဲတက်ဆိုင်တယ်ကိုအောင်မြင်ခြင်းကိုယ်တိုင်စ조사အားထုတ်အောင်ဖြစ်ပါတယ်အတော့မှာငါရပဲမလို့ရင်တော့ငါမရဘူးဆိုတဲ့အတွေးမျိုးပေါ့ဆိုတော့ကိုယ့်ကိုယ်ကိုအားကိုးရမယ်ကိုယ့်ကိုယ်ယုံကြည်ရမယ်ကိုယ်ကိုဖြစ်အောင်လုပ်ရမယ်ဆိုတော့တတိမျိုးရှိဖို့လိုအပ်ပါတယ်ဒါကြောင့်အောင်မြင်မှုဆိုတဲ့အရာဒီကျွန်တော်တို့ကထိုင်ဆောင်နေရမှာမဟုတ်ဘဲနဲ့ကိုယ်တိုင်ထပြီးတော့စ조사အားထုတ်အောင်မှာဖြစ်ပါတယ်ဇွဲရှိတဲ့သူတိုင်းလုံလဝရိယရှိတဲ့သူတိုင်းအဆက်မပြတ်စ조사အားထုတ်နေတဲ့သူတိုင်းဟာ
အောင်မြင်သူတွေဖြစ်လာမှာဖြစ်ပါတယ်မိမိရောက်ရှိနေတဲ့နေရာမှာမိမိအားစွမ်းအားတွေရှိတယ်ဆိုတာကိုသင်ယုံကြည်ပါသလားစကလုံးနေရာကျွန်တော်တို့ရဲ့အတွေးတွေကိုပြောင်းစေတယ်။လူတယောက်ရဲ့အတွေးကိုပြောင်းစေပြီဆိုလို့ရှင်အဲ့ဒီသူရဲ့စိတ်ခံစားမှုတွေသူ့ရဲ့လောရက်တွေနဲ့သူ့ရဲ့ဘဝရလတ်တွေကိုပါပြောင်းလဲသွားစေမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ပြောတဲ့စကလုံးတွေကိုတတိထားဖို့လိုအပ်ပါတယ်။တခါနယူးယောက်ကစီးပွားရေးလုပ်ငန်းရှင်တယောက်ကလမ်းဘေးမှာခဲတံလေးတွေရောင်းပြီးတော့ပစံတောင်းနေတဲ့လူတယောက်ရဲ့ခွက်ထဲကိုဒေါ်လာထည့်လိုက်ပါတယ်။ပြီးတော့ယထာမီအောင်ဆိုပြီးတော့အမြန်သူကပြေးတက်သွားတယ်။ပြီးတော့ချက်ချင်းပြန်ဆင်းလာတယ်။ပြီးတော့သူကဆော့ဆော့ကပစံထည့်ထားတဲ့လူစီကိုပြန်သွားပြီးတော့ခဲတံလေးကိုသူကကောက်ယူလိုက်ပါတယ်။ပြီးတော့သူကပြောတယ်။ကျွန်တော်ခုနကရေးကြီးတုတ်ပြဖြစ်နေလို့ပစံမဲထည့်ပြီးခဲတံမယူသွားပြစ်တာပါ။ဒါကြောင့်ပြန်ပြီးတော့လာယူတာပါလို့ပြောတယ်။ခမရကလည်းကြုတ်လို့ပဲစီးပွားရေးလုပ်ငန်းရှင်တယောက်ပဲ။ခင်ဗျားမှာရောင်းစရာလည်းရှိတယ်ဈေးနှုန်းလည်းတတ်မှတ်ထားတာပဲခင်ဗျားစူးစမ်းပါ fighting တရက်မှာတော့ခင်ဗျားကစီးပွားရေးလုပ်ငန်းရှင်ကြီးဖြစ်လာမှာဖြစ်တယ်နောက်နှစ်ပေါင်းများစွာကြာတဲ့အခါမှာလူမှုရေးပွဲလမ်းသဘင်တစ်ခုမှာတာတာနာနာဝစ်စားရတဲ့လူတစ်ယောက်ကခုနကစီးပွားရေးလုပ်ငန်းရှင်ကြီးစီလာပြီးတော့နှုတ်ဆက်ပါတယ်ခင်ဗျားကကြုတ်ကိုမမှတ်မိပြီမဲ့ခင်ဗျားကိုတော့ကြုတ်ဘယ်တော့မှမမေ့နိုင်ပါဘူးခင်ဗျားပြောခဲ့တဲ့စကားတခွန်းဟာကြုတ်ရဲ့ဘဝကိုပြောင်းလဲသွားစေပါတယ်အရင်တော့ကျွန်တော်ဟာခဲတံလေးတွေရောင်းပြီးပစံတောင်းနေရတဲ့တံတောင်းစားတစ်ယောက်ဖြစ်ပါတယ်။ဒါပေမဲ့ခမည်းကကျွန်တော်ကိုတံတောင်းစားတစ်ယောက်လို့မမြင်မဲနဲ့ခဲတံရောင်းချနေတဲ့စီးပွားရေးလုပ်ငန်းရှင်တစ်ယောက်လို့မြင်ပြီးတော့ကျွန်တော်ကိုအားပေးသွားတာ။အဲ့ဒီရက်မှစပြီးတော့ကျွန်တော်ဟာစီးပွားရေးလုပ်ငန်းရှင်တစ်ယောက်ဆိုတဲ့အတွေးစပြီးတော့ဝင်လာပါတယ်။ခွန်အားတွေပို့ပြီးတော့ရလာပါတယ်။ဒီလိုနည်းနဲ့ခမည်းပြောတဲ့အတိုင်းပဲစူးစမ်းပါဆိုတဲ့အားပေးစကားအတိုင်းကျွန်တော်စူးစမ်းလိုက်တာဆိုလို့ရှင်အခုဆိုရင်တော့အောင်မြင်တဲ့စီးပွားရေးလုပ်ငန်းရှင်တယောက်အဖြစ်ရက်တီလာနိုင်ခဲ့ပြီဖြစ်ပါတယ်။ခမရရဲ့စကားတခွန်းဟာကျွန်တော်ရဲ့ဘဝတစ်ခုလည်းဖြစ်ပါတယ်။ဒါကြောင့်ခမရကကျွန်တော်ရဲ့ကျေးဇူးရှင်ပါဆိုပြီးတော့လာပြီးတော့နှုတ်ဆက်တယ်။ဒါကြောင့်ကျွန်တော်တို့ရဲ့စကားတခွန်းလူတယောက်ရဲ့အားပေးမှုဟာတစ်ဖက်သားရဲ့အတွေးတွေနဲ့စိတ်တွေကိုပါပြောင်းလဲစေပါတယ်။အားပေးစကားပြောရင်လူတွေဟာအားတက်သွားပြီးတော့ကျင်းရဲ့စကားပြောရင်လူရဲ့ energy တွေစွမ်းအားတွေပြီးကျသွားတာဖြစ်ပါတယ်။ကျွန်တော်တို့ပတ်ဝန်းကျင်မှာရှိနေတဲ့မိတ်ဆွေတွေတငယ်ချင်းတွေအားလုံးကိုသူတို့ရဲ့ခွန်အားတွေတိုးတက်သွားအောင်စိတ်အားတွေထက်မြက်သွားအောင်သူတို့ဘဝတွေဒီထက်ပိုကောင်းသွားအောင်ကျွန်တော်တို့ရဲ့အားပေးမှုစကားတွေနဲ့ပြောလို့ရပါတယ်။ဒီလိုပဲလူတယောက်မကြိုးစားကြင်တော့အောင်လူတယောက်ဘဝပြတ်သွားအောင်လူတယောက်ဆုံးရှုံးနစ်နာသွားအောင်လည်းဒီစကားတွေနဲ့ပဲကျွန်တော်တို့ပြောလို့ရပါတယ်။ဒါကြောင့်ဒီဗီဒီယိုကြည့်နေတဲ့မိတ်ဆွေအနေနဲ့မိမိစကားတခွန်းကြောင့်လူတစ်ယောက်ရဲ့ဘဝကိုကူညီပြီးသားဖြစ်သွားသလားအောင်မြင်စေသလားသို့မဟုတ်လူတစ်ယောက်ဆုပ်ယုပ်နစ်နာသွားစေသလားဒါကိုအငြင်းတန်းစဉ်းစားပြီးတော့ဘယ်လိုစကားမျိုးကိုပြောတင်တယ်လဲပြောရမလဲဆိုတာကိုတွေးရမှာဖြစ်ပါတယ်ဒီနေ့အစပြီးတော့ဒီကမိတ်ဆွေတွေအနေနဲ့မိမိရဲ့စကားတခွန်းအားပေးမှုစိတ်သက်ခွန်အားရစေမဲ့စကားလေးတခွန်းနဲ့ကိုပတ်ဝန်းကျင်မှာရှိနေတဲ့လုပ်ဖို့ဂိုင်းပတ်တွေမိသားစုဝင်တွေတငယ်ချင်းတွေမိတ်ဆွေတွေကိုတစ်နေ့ကိုအနည်းဆုံး3ရက်မှ5ရက်လောက်ကိုလိုက်ပြီးတော့ခွန်အားပေးနေမယ်ဆိုလို့ရှင်ဒီကမိတ်ဆွေရလည်းစိတ်တမြင့်တင်မှုပြောတဲ့သူတယောက်ခွန်အားပေးတဲ့သူတယောက်ဖြစ်လူတွေဟာတင့်ကိုလက်ခံလာကြမှာဖြစ်ပါတယ်တင့်ကိုလည်းပိုပြီးချစ်ခင်လာကြမှာဖြစ်ပါတယ်တင့်ကြောင့်သူတို့တွေရဲ့ဘဝတွေနေ့စဉ်ဘဝတွေမှာပုံမှန်တိုးတက်လာတာဖြစ်တဲ့အတွက်တင့်ကိုလည်းကျေးဇူးတင်ကြမှာဖြစ်ပါတယ်ဒါကြောင့်အခုချိန်ကစပြီးတော့လူတွေကိုအားပေးတဲ့စိတ်တက်ခွန်အားမြင့်တက်စေမဲ့ဇကားတွေနဲ့ကူညီလိုက်ပါဒါဟာပတ်စံမကုံမဲနဲ့လူတယောက်ဘဝကိုတိုးတက်ပြောင်းလဲသွားအောင်ပြုလုပ်ပေးလို့ရတဲ့ကူညီပေးလို့ရတဲ့အလွယ်ကူဆုံးနည်းလမ်းလေးဖြစ်ပါတယ်လို့ကျွန်တော်မျှဝေပေးလိုက်ပါတယ်ဟုတ်ကဲ့ပါကျွန်တော်ပူဇော်ရင်မှာ Future Wave တင်နန်းကျောင်းရဲ့ Founder တယောက်ဖြစ်ပါတယ်အောင်မြေပဲ့တင်တန်ဆိုတဲ့ဇာအုပ်ကိုရေးသားထားတဲ့ဇာတ်ရေးဆရာတယောက်လည်းဖြစ်ပါတယ်အခုကျွန်တော်မျှဝေပေးတဲ့အကြောင်းအရာလေးကတော့အောင်မြင်ရေးပဲ့တင်တန်ဆိုတဲ့ကျွန်တော်ရေးသားထားတဲ့စာအုပ်လေးထဲမှာပါဝင်တဲ့ story လေးတစ်ခုနဲ့ချက်ပါတယ်။အားလုံးမင်္ဂလာပါ။ကျွန်တော်ဒီနေ့ပုံမြင်လေးတစ်ပုဒ်ကိုမျှဝေပေးမှာဖြစ်ပါတယ်။က
အခါအဖိုးတယောက်ကသူ့ရဲ့မိလေးကိုပြောပါတယ်။ဘာပြောလဲဆိုတော့မိလေးတဲ့မင်းတို့အဖိုးတို့လူတွေအားလုံးရဲ့ရင်ထဲမှာဝင်ပလေကြီးနှစ်ကောင်ရှိတယ်တဲ့။တစ်ကောင်ကအမဲကောင်ကြီးဖြစ်ပြီးတော့တစ်ကောင်ကဝင်ပလေအဖြူကောင်ကြီးဖြစ်တယ်။မီးလေးကတေချာနားထောင်နေတာပေါ့ဝင်းပလီအမဲကောင်ကြီးကမီးလေးတို့အဖိုးတို့ကိုဘာပြောသလဲဆိုရင်မကောင်းတာတွေလုပ်ဖို့ပြောတယ်မကောင်းမှုတွေကိုတိုက်တွန်းတယ်မကောင်းတာတွေမဟုတ်တာတွေလုပ်ရတာကို तू ဟာအရန်နှစ်သက်တဲ့သူဖြစ်တယ်ဝင်းပလီအမဲကောင်ကြီးဖြစ်ပါတယ်ဝင်းပလီအဖြူကောင်ကတော့ကောင်းတာတွေလုပ်ဖို့ကိုအားပေးတယ်တိုက်တွန်းတယ်ကောင်းတာတွေလုပ်ရင်လည်း तू ဟာနှစ်သက်တယ်ကောင်းမှုကို तू ဟာဥဆောင်တဲ့အဖြူကောင်ကြီးဖြစ်တယ်ဒါကြောင့်မီးလေးဖိုးတို့မိလေးတို့ရဲ့လူတိုင်းရဲ့ရင်ထဲမှာအဲ့ဒီကောင်းမှုကိုအားပေးတဲ့အဖြူကောင်ဝင်ပလေကြီးနဲ့မကောင်းမှုကိုအားပေးတဲ့အမဲကောင်ဝင်ပလေကြီးနှစ်ကောင်ဟာအငြင်းတန်းရှိလေရှိတယ်။ဒီတော့မိလေးကနားထောင်ပြီးတော့ဖိုးကိုပြောတယ်။အဖိုးတဲ့တကယ်လို့အဲ့ဒီရင်ထဲမှာရှိနေတဲ့ဝင်ပလေအဖြူကောင်ကြီးနဲ့အမဲကောင်ဟာတကောင်ကလည်းကောင်းတာတွေလုပ်ဖို့ပြောမယ်တကောင်ကလည်းမကောင်းတာတွေလုပ်ဖို့ပြောမယ်အဲ့လိုပြောရင်းပြောရင်းနဲ့နှစ်ကောင်မတည့်ပဲနဲ့ထားကြိုက်ကြပြီဆိုပါစို့ဒါကအနိုင်ရရှိသွားမှာလေအဲ့တော့မီးလေးကမေးရဖြစ်ပါတယ်အဲ့တော့ဒီကဒီဗီဒီယိုကိုကြည့်ရှုနေတဲ့မိတ်ဆွေတွေလည်းစဉ်းစားကြည့်ပါကျွန်တော်တို့ရင်ထဲမှာလည်းအမဲကောင်နဲ့ဖြူကောင်ရှိမှာဖြစ်ပါတယ်အမြဲတမ်းသူတို့တွေဟာစန့်ကျင်ဘက်တွေဖြစ်နေကြမှာဖြစ်ပါတယ်ကောင်းတဲ့အရာတွေကိုတိုက်တွန်းနဲ့လှုံ့ဆော်တဲ့နှစ်သက်တဲ့ဖြူကောင်ရှိတယ်လို့မကောင်းတာတွေပဲလှုပ်ချင်စိတ်တွေဖြစ်နေတဲ့အမဲကောင်ရှိတယ်။တခါတလေမှဝေခွဲမရဖြစ်နေတယ်။ဒါကိုလှုပ်တင်သလားမလှုပ်တင်ဘူးလား။မကောင်းတာကိုလှုပ်တော့မယ်ဆိုလို့ရှိရင်အဖြူကောင်ကတော့တားတယ်။ဒါမလှုပ်တင်ဘူး။ဒါမဖြစ်တင်ဘူး။ဒီဟာကိုမင်းမလှုပ်နဲ့လို့တွေးတဲ့အတွေးအဲ့ဒါဒီအဖြူကောင်ကနေပြီးတော့ပြောတာဖြစ်တယ်။အမဲကောင်ကတော့မဟုတ်ဘူးလှုပ်တင်တယ်။တခါတလေလှုပ်တာပဲဘာဖြစ်လဲလှုပ်ပေါ်လို့အမဲကောင်ကလည်းပြောတယ်အဲ့တော့ခုနကကလေးမေးတယ်လို့ပဲရင်ထဲမှာရှိတဲ့အဲ့အဖြူကောင်နဲ့အမဲကောင်နှစ်ယောက်သားအငင်းခုံနေဖြစ်ပြီးတော့ဝင်းမလေးနှစ်ကောင်ထားကြိုက်ကြပြီဆိုရင်ဘယ်သူအနိုင်ရမှာလဲစဉ်းစားကြည့်ပါဘယ်သူအနိုင်ရမယ်လို့ထင်ပါတယ်လေအဲ့တော့ကလေးမေးတဲ့အမေကိုဘိုးအိုကမေးခွန်းလေးနဲ့ပဲပြန်ပြီးတော့ဖြေတာဖြစ်ပါတယ်အဖြေကိုဓာတ်ရိုက်အဖြူကောင်ကနိုင်တယ်အမဲကောင်ကနိုင်တယ်ဒီလိုမျိုးမပြောဘဲနဲ့မေးခွန်းကိုအမေးလေးနဲ့ပြန်မေးတာကဘာလဲဆိုရင်ညီလေးမင်းနေ့စဉ်ဘယ်ကောင်းကိုအစာကျွေးနေတယ်လဲအစာဝါတဲ့ကောင်ကကြီးထွားလာမှာဖြစ်ပြီးတော့သူဟာခွန်အားကြီးပြီးအနိုင်ရမှာဖြစ်ပါတယ်ဟုတ်ပါတယ်ဒီတော့ကျွန်တော်တို့လည်းစဉ်းစားကြည့်ပါကျွန်တော်တို့ရင်ထဲမှာရှိနေတဲ့ဝင်းပလီအမဲကောင်ကိုပဲနေ့စဉ်အစာကျွေးနေသလားတော့မဟုတ်ကောင်းတာတွေလုပ်ဖို့တိုက်တွန်းနေတဲ့ဒီဝင်းပလီအဖြူကောင်ကိုပဲအငြင်းတန်းအစာကျွေးပြစ်နေသလားဒါကိုကျွန်တော်တို့စဉ်းစားရမှာဖြစ်ပါတယ်နေ့တိုင်းတင်အစာကျွေးနေတဲ့အကောင်ဟာနေ့စဉ်နဲ့အမျှကြီးထွားလာမှာဖြစ်ပါတယ်တကယ်လို့ဒီကမိတ်ဆွေကအမဲကောင်ကိုပဲနေ့စဉ်ဂယုဆိုင်နေမယ်ပြူစုယူရနေမယ်ပြိုးထောင်နေမယ်ဆိုရင်ရင်ထဲမှာရှိတဲ့အမဲကောင်ကြီးကကြီးထွားလာပြီးတော့အစာရည်စာမောဝလင်နဲ့အဖြူကောင်ကောင်းသောစိတ်ကိုအနိုင်ရတော့မှာဖြစ်ပါတယ်အဲ့တော့ဝင်းပလီအဖြူကောင်ဝင်းပလီအမဲကောင်ဆိုတာကတော့ကျွန်တော်တို့ရဲ့ကောင်းသောစိတ်နဲ့မကောင်းသောစိတ်ဖြူသောစိတ်နဲ့မဲသောစိတ်ကုသိုလ်စိတ်နဲ့အကုသိုလ်စိတ်ဖြစ်ပါတယ်။ကိုယ်ရင်ထဲမှာရှိနေတဲ့ဖြူသောစိတ်ကြီးကြီးထွားနေရင်ကောင်းသောအရာတွေကိုလှုပ်ရတာထက်သန်ပါလိမ့်။ကိုယ်ရင်ထဲမှာရှိနေတဲ့အမဲကောင်ကြီးကြီးထွားနေပြီဆိုလို့ရှင်တော့မကောင်းတာတွေလှုပ်ရတာကိုနှစ်သက်နေလိမ့်မယ်စိတ်ထက်သန်လိုက်မှာဖြစ်ပါတယ်။အဲ့တော့ကိုယ်ရင်ထဲမှာကိုပြန်ပြီးတော့စမ်းစစ်ကြည့်ပါ။ငါရင်ထဲမှာအမဲကောင်ကြီးထွားနေပြီလားအဖြူကောင်ကြီးထွားနေပြီငါနေ့စဉ်အမဲကောင်အစာကျွေးမိနေသလားအမဲကောင်ကိုပဲဂယုတဆိုင်ကြီးထွားအောင်ပြိုးထောင်နေမိနေသလားဒါကိုစဉ်းစားရမှာဖြစ်ပါတယ်အဲ့တော့သင်ဟာကောင်းမှုကိုလိုလားပြီးကောင်းကျိုးတွေဖြစ်ထွန်းကြတယ်ဆိုလို့ရှိရင်တော့သင်ရင်ထဲမှာရှိနေတဲ့ဝင်းပလေအဖြူကောင်ကိုဒီနေ့ကစပြီးတော့နေ့စဉ်အစာကျွေးပါအမဲကောင်ကိုအစာမကျွေးပါနဲ့သူကြီးလာလို့မဖြစ်ပါဘူးအဖြူကောင်ကြီးထွားလာအောင်ဆောင်ရွက်မယ်ဆိုလို့ရှိရင်
ဒီအဖြူကောင်းဟာတင့်ရဲ့ဘဝကိုကောင်းအောင်ဦးဆောင်သွားမှာဖြစ်ပါတယ်ဘဝမှာအရေးကြီးဆုံးဒီကောင်းသောစိတ်ထားဖြစ်ပါတယ်မကောင်းသောစိတ်ကဦးဆောင်မှုမလုပ်စေပဲကောင်းသောစိတ်သာကြီးထွားပြီးတော့ကောင်းမှုတွေဖြစ်ထွန်းပါစေလို့ကျွန်တော်ဒီဗီဒီယိုလေးကနေမျှဝေပေးလိုက်ပါတယ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်အောင်မြင်မှုစီကိုသွားတဲ့အခါမှာအောင်မြင်လို့သူဟာခေါင်းဆောင်လုံးမဲ့သူဟာအရင်ဆုံးကျွန်တော်တို့စီမှာဘာရှိရမလဲ dream ဆိုတဲ့အရာရှိရမှာဖြစ်ပါတယ်အိမ်မက်ဖြစ်ပါတယ် dream ဖြစ်ပါတယ်အိမ်မက်တွေဒီအရန်အရေးကြီးတယ်အိမ်မက်ကနေတဆင့်ပန်းနိုင်စီကိုကျွန်တော်တို့ကသွားကြမှာဖြစ်ပါတယ် dream and go အိမ်မက်နဲ့ပန်းနိုင်ဒီကျွန်တော်တို့စီမှာရှိရမှာဖြစ်ပါတယ် leader လောက်တဲ့တိုင်းဒီ big dream စိတ်ကူးအိမ်မက်ကြီးကြီးမားမားဘယ်လိုထင်နေတယ်ဘယ်လိုဖြစ်နေလဲဆိုတော့တကယ်လို့ထင်နေတယ်ဒါပေမဲ့နိုးထလာတဲ့အချိန်မှာတကယ်မဟုတ်ပါလားဆိုတာကိုကျွန်တော်တို့ကသိလိုက်ရတယ်။ဒါပေမဲ့စိတ်ထဲမှာတော့ကျွန်တော် dream camp inspire you တဲ့အိမ်မက်တရားသင်ကိုလှုံ့ဆော်နိုင်တယ်တိုက်တွန်းနိုင်တယ်ဒီလိုအလုံးမဲ့မင်္ဂလာပါကျွန်တော်ပူကြော်စင်ပါဒီနေ့ကျွန်တော်မျှဝေပေးခြင်းနဲ့အကြောင်းအရာလေးကတော့အောင်မြင်မှုခရီးတစ်ခုကိုဘယ်လိုစတင်မလဲဆိုတဲ့အကြောင်းလေးပဲဖြစ်ပါတယ်အဲ့တော့ကျွန်တော်နမူနာလေးတစ်ခုပြောပြခြင်းပါတယ်ကျွန်တော်တို့တွေခရီးအတူလေးသွားတဲ့အခါမှာညိုထဲမှာပေါ့နော်ကျွန်တော်ခရီးသွားတဲ့အခါမှာကျွန်တော်အိမ်အောက်ကနေပြီးတော့ဆင်းတယ်ပြီးတော့ကျွန်တော်အငှားကားတစ်စီးကိုတားတယ်ပေါ့တက္ကစီတစ်စီးကိုကျွန်တော်တားတယ်ပေါ့အဲ့တော့ဒီကမိတ်ဆွေတွေနေနေလဲစဉ်းစားကြည့်ပါတက္ကစီကိုတားလိုက်တဲ့အခါမှာတက္ကစီသမားကကျွန်တော်တို့ရက်ပေးလိုက်မယ်ပြီးအဲ့ဒီကားသမားကဒီကျွန်တော်တို့ဘာမေးမယ်လို့ထင်ပါလဲမှန်ပါတယ်သူဒီကျွန်တော်တို့မေးမယ်မေးခွန်းဒီတစ်ခုတည်းပဲဖြစ်ပါလိမ့်မယ်အဲ့ဒါကတော့ဘယ်သွားမလို့လဲကြီးလေးပဲသွားမလို့လဲအကူပဲသွားမလို့လဲအမပဲသွားမလို့လဲစသဖြင့်ဒီကမိတ်ဆွေတွေအနေနဲ့အငါကားတစ်စီးကိုတားလိုက်ပြီဆိုတာနဲ့သူတို့မေးမယ်မေးခွန်းဒီဘယ်သွားမလို့လဲဆိုတော့မေးခွန်းပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့သွားမယ့်နေရာကိုသူ့ကိုပြောဖို့လိုအပ်ပါတယ်ကျွန်တော်သွားမယ့်နေရာကိုကျွန်တော်မသိဘူးဆိုလို့ရှိရင်အဆင်မပြေနိုင်ပါဘူးကျွန်တော်ကကားသမားကိုပြောတယ်ပေါ့ဟာအခုကျွန်တော်ဘယ်သွားရမလဲမသိပါဘူးဆိုလို့ရှိရင်တော့ကားသမားကျွန်တော်ဆဲသွားမှာဖြစ်ပါတယ်အဲ့တော့ဒီခရီးတူလေးသွားတဲ့အခါမှာတော့မှကျွန်တော်တို့ဘယ်သွားမလဲဆိုတာအရင်ဆုံးဆုံးဖြတ်ဖို့လိုအပ်ပါတယ်အောင်မြင်မှုခရီးတစ်ခုကိုစတင်တော့မယ့်အခါမှာလေကိုကိုပြန်ပြီးမေးရမယ်မေးခွန်းဒီငါဘယ်သွားမှာလဲဆိုတာကိုကျွန်တော်တို့သိနေဖို့လိုအပ်ပါတယ်အဲ့တော့ကျွန်တော်ကကားသမားကိုပြောမယ်ပေါ့ကျွန်တော်ဖျားသွားပါမယ်လို့ပြောမယ်ဒါဆိုရင်ရပြီလားမရသေးပါဘူးကျွန်တော်သွားမယ့်နေရာတော့ကျွန်တော်သိပြီကျွန်တော်ဖျားသွားမယ်ဆိုတာကိုကျွန်တော်သိပြီ။ဒါပေမဲ့ဘယ်ဖျားလဲဆိုတာကိုကျွန်တော်တို့ရှင်းရှင်းလင်းလင်းသိဖို့လိုပါပဲ။ကာသမားကတော့ပြောလဲကျွန်တော်ဖျားသွားပါမယ်။အေးရပြီတက်တော့ဆိုပြီးလိုက်ပို့လို့မရပါဘူး။သူထပ်မေးမယ်မေးခွန်းကတော့ဘယ်ဖျားကိုသွားမှလဲ။ရွှေတကုံဖျားလားစုလေလားဘူတထောင်လားစသဖြင့်ပေါ့နော်။ကဘာကြီးလားကိုသွားခြင်းနဲ့ဖျားကိုကိုယ်တိုင်သတ်မှတ်ဖို့လိုအပ်ပါတယ်။ဒါကြောင့်ကျွန်တော်တို့ကအောင်မြင်မှုကိုသွားမယ့်အခါမှာလဲကိုသွားမယ့်နေရာကိုလှုပ်ချင်တဲ့အလုပ်ကိုရောက်ချင်သောပန်းတိုင်ကိုတေးသေးချာချာတိတိကျကျကျွန်တော်တို့တည်ထားဖို့လိုအပ်ပါတယ်။ဖျားသွားခြင်းနဲ့ဆုံရုံလောက်နဲ့မရပါဘူး။ဘယ်ဖျားလဲဆိုတာကျွန်တော်တို့သိရမယ်။အဲ့လိုပဲကျွန်တော်အလုပ်တစ်ခုလှုပ်ချင်ပါတယ်ဆိုုံနဲ့မရဘူး။ဘယ်အလုပ်လှုပ်ချင်တာလဲဆိုတာကိုရှင်းရှင်းလင်းလင်းသိဖို့လိုအပ်ပါတယ်။စီးပွားရေးတစ်ခုလှုပ်ချင်တယ်။စီးပွားရေးလုပ်ငန်းရှင်ဖြစ်ချင်တယ်။ဒါဒီကျွန်တော်တို့ဖြစ်ချင်တဲ့အရာလေးတော့ကျွန်တော်တို့သိပြီ။ဒါပေမဲ့ဘလို့စီးပွားရေးမျိုးလှုပ်ချင်တာလေဘလို့စီးပွားရေးလုပ်ငန်းရှင်ဖြစ်ချင်တာလေအာကျွန်တော်ကစိုင်ဖွင့်ချင်တာစိုင်ပိုင်ရှင်ဖြစ်ချင်တာဘာစိုင်လဲဒါလည်းသိဖို့လိုအပ်တယ်ဘလို့စိုင်မျိုးလဲအာစားတောက်စိုင်ဖွင့်ချင်တာအစားတောက်စိုင်ဖွင့်ချင်တာဒါဆိုဘလို့အစားတောက်စိုင်မျိုးဖွင့်ချင်တာလေပြောချင်တာကျွန်တော်တို့ဖြစ်ချင်တဲ့အရာတွေကိုတဖြည်းဖြည်းနဲ့အသေးစိတ်ရှင်းရှင်းလင်းလင်းသိရှိတိတိကျကျသိရှိထားဖို့လိုအပ်ပါတယ်အောင်မြင်မှုရဲ့ခရီးအစသည်ကိုဘယ်သွားကြံတယ်လဲကိုဘယ်ရောက်ကြံတယ်လဲဆိုတာသိဖို့လိုအပ်ပါတယ်အဓိကတော့ကိုပန်းတိုင်ကိုသိဖို့လိုအပ်ပါတယ်ကိုရဲ့ goal ကိုကျွန်တော်တို့သိဖို့လိုအပ်ပါတယ်တိကျတေချာတဲ့ goal တစ်ခုကျွန်တော်တို့မှရှိဖို့လိုအပ်ပါတယ်ပန်းတိုင်ဒီသွားရောက်ရမယ့်နေရာလို့ခေါ်ပါတယ်ပန်းတိုင်ရဲ့အတိတ်ပဲတော့သွားရောက်ရမယ့်နေရာအဲ့တော့ကျွန်တော်တို့ကကိုပန်းတိုင်ကိုသိဖို့ပြောတဲ့အခါမှာကိုသွားရောက်ရမယ့်နေရာဘယ်နေရာလဲဒီနေရာမှာဒီစကားလေးကိုသိချာသိစေချင်ပါတယ်။သွားရောက်ရမယ့်နေရာ။သွားမှရောက်မှာဖြစ်ပါတယ်။အဲ့တော့ကိုယ်ဘယ်သွားမလဲကိုသိရမယ်။
ကိုဘယ်ရောက်ချင်တယ်လဲကိုသိရမယ်ဒီနှစ်ချက်အရေးကြီးပါတယ်ကိုကိုပြန်ပြီးတော့မေးပါငါအောင်မြင်မှုရဲ့အစသည်ဘာနဲ့စမလဲငါဘယ်သွားချင်တယ်လဲငါဘယ်ကိုရောက်ချင်တယ်လဲငါရဲ့အဓိကပန်းတိုင်ကဘာလဲဒါကိုသိဖို့လိုအပ်ပါတယ်အဲ့ဒီလိုပါပဲကျွန်တော်တို့ကသွားမှရောက်မှဖြစ်ပါတယ်မသွားဘဲထိုင်နေရင်တော့ကျွန်တော်တို့ကရောက်မှမဟုတ်ပါဘူးအဲ့တော့ကျွန်တော်တို့ကိုရောက်ချင်တဲ့နေရာကိုရောက်အောင်သွားဖို့ကကျွန်တော်တို့ရဲ့အဓိကရည်ရွယ်ချက်လောက်ရမယ့်အလုပ်ဖြစ်ပါတယ်အဲ့တော့အောင်မြင်မှုကိုကျွန်တော်တို့ဘယ်လိုမျိုးစတင်မလဲနံပါတ်1ကိုပဲသွားကျင်တယ်လဲတည်အောင်လုပ်ပါနံပါတ်2အဲ့ဒီကိုရောက်အောင်သွားပါရောက်အောင်သွားမှရောက်မှဖြစ်ပါတယ်တကယ်လဲရောက်အောင်သွားပါသွားမှလည်းရောက်မှဖြစ်ပါတယ်အဲ့တော့ဒီနေ့ကစပြီးတော့ကျွန်တော်တို့ရဲ့ပန်းတိုင်ကိုကိုယ်တိုင်သတ်မှတ်ပါကိုယ်တိုင်တိတိကျကျသတ်မှတ်ပြီးတော့ပန်းတိုင်တစ်ခုရှိလာပြီဆိုရင်လမ်းကြောင်းဟာပေါ်လာပါလိမ့်မယ်ပန်းတိုင်မရှိတဲ့၍လမ်းဟာပေါ်လာမှာမဟုတ်ပါဘူးကျွန်တော်တို့ကားသမားကိုပြောတဲ့အခါမှာရွှေတကုံဘုရားကိုသွားမယ်ဒါဆိုသူကြီးလမ်းချောင်းပေါ်လာပြီဖြစ်ပါတယ်ဘုရားသွားမယ်လို့ပြောတဲ့အချိန်မှာတော့ဘာလမ်းချောင်းမှပေါ်လာမှာမဟုတ်ပါဘူးရွှေတကုံဘုရားကိုသွားမယ်လို့ပြောလိုက်တာနဲ့လမ်းချောင်းပေါ်လာပါလိမ့်မယ်ဒါတော့မှတိကျအောင်သူထပ်မေးလိုက်မယ်ဘယ်ဘက်မုတ်ကနေသွားကျင်တာလဲအရှိဘက်မုတ်လားနောက်ဘက်မုတ်လားတောင်ဘက်မုတ်လားမြောက်ဘက်မုတ်လားတောင်ဘက်မုတ်ကသွားမယ်ဆိုရင်လမ်းချောင်းပေါ်လာတာတမျိုးအရှိဘမုတ်ကသွားမယ်ဆိုရင်ပေါ်လာတဲ့လမ်းချောင်းကတမျိုးဖြစ်ပါတယ်။ဒါကြောင့်မိမိရဲ့ပန်းတိုင်မိမိလှုပ်ချင်တဲ့အလုပ်ကိုတေချာတိပြီဆိုလို့ရှိရင်တော့သွားမယ်လမ်းချောင်းကြီးပေါ်လာပါလိမ့်မယ်။ဒါဆိုရင်သွားမယ်လမ်းချောင်းပေါ်လာပြီဆိုရင်တော့လောက်ရမယ်အလုပ်ကတော့စသွားဖို့ပဲလိုပါတော့တယ်လို့ဒီဗီဒီယိုလေးကနေမျှဝေပေးခြင်းပါတယ်။အားလုံးအထူးပဲကျေးဇူးတင်ပါတယ်။အောင်မြင်ကြပါစေ။ကျွန်တော်ဒီနေ့မျှဝေပေးခြင်းတဲ့အကြောင်းအလေးတစ်ခုရှိပါတယ်။ဒါကတော့ဘာလဲဆိုတော့ဒီမှာတွေ့ရတဲ့ဒီစင်ရုပ်ကြီးနဲ့ပတ်သက်လို့ဖြစ်ပါတယ်ဒီစင်ကိုကျွန်တော်တွေ့တဲ့ခါမှာကျွန်တော်တော့ဒီကမိတ်ဆွေတို့မျှဝေပေးခြင်းနဲ့ story လေးတစ်ခုကိုကျွန်တော်တွားပြီးတော့တတိယပါတယ်ဒါလေးကိုကျွန်တော်မျှဝေပေးခြင်းပါတယ်တခါတော့ဗဘူးဆရာကြီးတယောက်ရှိပါတယ်ဆိုတော့အဲ့ဗဘူးဆရာကြီးကတကယ်ကိုအမတန်မှနာမည်ကျော်ကြားတယ်တရက်ကြာတော့သူ့စီကိုမီဒီယာတစ်ခုကနေလာပြီးတော့ interview လေးလာလုပ်ပါတယ်ဆိုတော့ဒီ interviewer ဝင်တဲ့ခါမှာဒီဗဘူးဆရာကြီးရဲ့အိမ်မှာအင်မတန်မှကြီးမားတဲ့ဆင်ရုပ်ကြီးတစ်ခုကိုသူတွေ့လိုက်ရတယ်။အရန်လက်ရမြောက်တော့သူတော်တော်သဘောကျသွားတယ်။တကယ်အသက်ဝင်တဲ့ဆင်ရုပ်ကြီးဗဘူးရုပ်ကြီးကိုသူတွေ့တာဖြစ်ပါတယ်။အဲ့တော့ဆရာကြီးနဲ့အင်တာဗျူးတဲ့အခါမှာသူကပထမဦးဆုံးအနေနဲ့မေးခွန်းလေးကိုမေးတယ်။တခြားမေးခွန်းလေးတွေမမေးခင်မှာဆရာကြီးရဲ့ကျွန်တော်သိချင်တာလေးရှိပါတယ်။အခုဒီမှာမြင်နေရတဲ့ဆင်ရုပ်ကြီးကအရန်ကိုလက်ရမြောက်တယ်။တကယ်ကိုအသက်ဝင်ပါတယ်။အဲ့တော့ဆရာကြီးအနေနဲ့ဒီဆင်ရုပ်ကြီးကိုဘယ်လိုများထုလုပ်ခဲ့တာလဲဆိုတာလေးကိုတစ်ချက်လောက်တင်ပြပေးပါတဲ့အဲ့ဒီအချိန်မှာဘုဆရာကြီးပြောတဲ့စကားလေးကတခုတည်းပဲဖြစ်ပါတယ်အရန်လက်မှတ်သားစရာခေါင်းပါတယ်လွယ်ပါတယ်ဒီဆင်ကြီးကိုထုတဲ့အခါမှာငါအဆင်မဖြစ်စေတဲ့တစ်သားစာတွေကိုဖယ်ထုတ်ပလိုက်တာပဲဒါကြောင့်ဒီဆင်ယုတ်ကြီးဖြစ်လာတာပဲသူဖြေတဲ့စကားလေးကတော့တခွန်းနဲ့ဖြစ်ပါတယ်ဆင်မဖြစ်စေတဲ့တစ်သားစာတွေကိုဖယ်ထုတ်ပလိုက်တာဖြစ်ပါတယ်ဟုတ်ပါတယ်ကျွန်တော်တို့ဘုရုပ်ထုတဲ့အခါမှာဆင်ယုတ်ကြီးထုမယ်ဆိုရင်ဆင်မဖြစ်စေနိုင်တော့တသားစားတွေကိုဖဲထုံရင်ဖဲထုံရင်နဲ့ဆင်းရုပ်ကရုပ်လုံးပေါ်လာတာဖြစ်ပါတယ်ပထမတော့ရိုးရိုးတသားတုံးကြီးဖြစ်ပါတယ်ဆင်းရုပ်ကြီးဆိုတဲ့အသွင်ကိုပြောင်းတဲ့အခါမှာအဲ့ဒီဆင်မဖြစ်စေတော့အရာတွေမဖြစ်စေတော့တသားစားတွေကိုထွင်းထုံရင်ဖဲထုံရင်နဲ့ဆင်းရုပ်ကြီးဖြစ်လာတာဖြစ်ပါတယ်အဲ့တော့သူကပြောတယ်ဒီလိုပဲတခြားရုပ်ထုတွေထုတဲ့အခါမှာလည်းဒီတိုင်းပါပဲတဲ့သူရဲကောင်းရုပ်ထုကြီးထုတဲ့အခါမှာသူရဲကောင်းမဖြစ်စေတဲ့တသားစားတွေကိုဖဲထုတ်ပလိုက်တယ်ဘိုးချုပ်ရဲ့ရုပ်ထုကိုထူတဲ့အခါမှာဘိုးချုပ်မဖြစ်စေတဲ့တက်သားစာတွေဖယ်ထုတ်ပလိုက်တယ်။ယမင်းရုပ်လှလှလေးထူတဲ့အခါမှာယမင်းရုပ်မဖြစ်စေတဲ့တက်သားစာတွေကိုဖယ်ထုတ်ပလိုက်ရင်လည်းယမင်းရုပ်ဖြစ်လာတယ်။သူရဲကောင်းရုပ်ထုကြီးထူတဲ့အခါမှာသူရဲကောင်းမဖြစ်စေတဲ့တက်သားစာတွေကိုဖယ်ထုတ်ရင်လည်းသူရဲကောင်းရုပ်ထုကြီးဖြစ်လာတာဖြစ်ပါတယ်။ဒီလိုပဲကျွန်တော်တို့ရဲ့ဘဝမှာကိုယ်ဘာဖြစ်ချင်တယ်လဲဆိုတာစဉ်းစားပါ။ကိုယ်ကကိုယ်ဘဝရဲ့ဖန်တီးပုံဖော်တဲ့သူတယောက်သာလင်ဖြစ်ပါတယ်။ကိုယ်ဘဝကိုအကောင်းဆုံးထုစစ်ပုံဖော်လို့ရပါတယ်။ကျွန်တော်တို့ကအောင်မြင်ခြင်းနဲ့ဆိုလို့ရှိရင်ကိုယ့်ကိုပြန်ပြီးသုံးသပ်ပါမအောင်မြင်တဲ့အခြေအနေကနေအောင်မြင်တဲ့အခြေအနေရောက်အောင်သွားတဲ့အခါမှာမအောင်မြင်စေနိုင်သောအရာတွေကိုကျွန်တော်တို့စီမှာရှိရင်ဖယ်ထုတ်ပြစ်ထွင်းထုတ်ပြစ်ရမှာဖြစ်ပါတယ်ဒီလိုပဲခေါင်းဆောင်လုံးမဲ့သူဟာလည်းခေါင်းဆောင်ဖြစ်ချင်တဲ့သူဟာလည်းကိုယ့်ကိုခေါင်းဆောင်မဖြစ်စေနိုင်သောအရာတွေကိုဖယ်ထုတ်ရင်းထွင်းထုတ်ပြင်းနဲ့ကိုယ်ကခေါင်းဆောင်တရားဖြစ်လာမှာဖြစ်ပါတယ်အဲ့တော့ကိုယ့်ဘဝမှာဘယ်လိုသူမျိုးဖြစ်ချင်တယ်လဲစဉ်းစားပါအဲ့လိုဖြစ်ချင်တဲ့အရာကိုမဖြစ်စေသောအရာတွေကိုသင်တို့ဟာဖယ်ထုတ်ပြရမှာထွင်းထုတ်ပြရမှာဖြစ်ပါတယ်။ဒ
တကယ်လို့ဒီကမိတ်ဆွေအနေနဲ့အောင်မြင်တဲ့သူတယောက်ဖြစ်ချင်တယ်ပျော်ရွှင်တဲ့သူတယောက်ဖြစ်ချင်တယ်စိတ်ချမ်းသာတဲ့သူတယောက်ဖြစ်ချင်တယ်ဆိုရင်ကိုယ်မပျော်ရွှင်စေတဲ့အရာတွေဖယ်ထုတ်ပြရမှာဖြစ်တယ်စိတ်မချမ်းသာစေတဲ့အရာတွေဘာတွေရှိသလဲဒါတွေကိုဖယ်ထုတ်ပြရမှာထွန်းထုတ်ပြရမှာဖြစ်ပါတယ်ဒီလိုနည်းနဲ့ကျွန်တော်တို့ရဲ့ဘဝကိုအကောင်းဆုံးတုဆစ်ပုံဖော်နိုင်ပါတယ်လို့ဒီဗီဒီယိုလေးကနေတဆင့်မျှဝေပေးလိုက်တာဖြစ်ပါတယ်အားလုံးပဲကိုဘောအကောင်းဆုံးရုပ်လုံးအကြွားဆုံးအတက်ဝင်ဆုံးအလှပဆုံးထုစစ်ပုံဖော်နိုင်ပါစေလို့ဆုမကောင်းတောင်းလိုက်ပါတယ်အားလုံးကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်တို့ဘဝတွေမှာဘလို့ပဲအခက်ခဲတွေပဲတွေ့တွေ့ဘလို့လူတွေနဲ့ပဲတွေ့တွေ့အောင်မြင်မှုတွေကိုရှောက်လန်းဖို့အတွက်လိုအပ်တဲ့အဆောင်လေးကိုကျွန်တော်လက်ဆောင်ပေးခြင်းပါတယ်ဒါပါလဲဆိုတော့ခါခွေး၃လုံးဖြစ်ပါတယ်ခါ၃လုံးဒါတင်ဆောင်ထားပါတယ်ဘဝမှာအောင်မြင်မှုတွေအများကြီးပဲရရှိမှာဖြစ်တယ်အဲ့ဒီပြင်ကြုံတွေ့လာတဲ့အခက်အခဲတွေပြဿနာတွေလူတွေရဲ့တိုက်ခိုက်မှုတွေတင်ရကြော်လွှားနိုင်မှာဖြစ်ပါတယ်ဒီခါကွေး၃လုံးကဘာတွေလဲဆိုတာကိုကျွန်တော်လေ့လာကြည့်ကြအောင်ပထမဦးဆုံးခါတော့ခံနိုင်ရည်ရှိဖို့လိုအပ်ပါတယ်ဘလို့လောကဓာတ်တွေပဲလာလာဘလို့တိုက်ခိုက်မှုတွေပဲလာလာဘလို့ဝေဖန်ကဲ့ရဲ့မှုတွေပဲလာလာတင်ရခံနိုင်ရည်ရှိရမှာဖြစ်ပါတယ်မခံနိုင်လဲပြိုသွားမှာဖြစ်ပါတယ်အဲ့တော့တင်ကိုတင်ခံနိုင်ရည်ရှိအောင်ကြံ့ခံအောင်တင်ရတိဆောက်ထားဖို့လိုအပ်ပါတယ်အဲ့တော့အမြဲတမ်းကိုယ်စိတ်ထဲမှာနှလုံးသားထဲမှာထည့်ထားပါငါခံနိုင်ရည်ရှိရမယ်ဘလို့အခက်ခဲတွေပဲလာလာငါဒီရက်တည်နိုင်ရမယ်ငါဘယ်တော့မှမလဲပြိုဘူးအဲ့ဒီစိတ်တမျိုးထားဖို့လိုအပ်ပါတယ်နောက်တစ်ခုကတော့တင်ဟာခံစားချက်နောက်ကိုမလိုက်ပါနဲ့လူတိုင်းစီမှာခံစားချက်ဆိုတာရှိပါတယ်ခံစားချက်နောက်လိုက်တော့ပါဖြစ်မယ်ခံစားချက်တွေများနေခံစားသွားမှာဖြစ်ပါတယ်လူတိုင်းစီမှာအဲ့ feeling တွေများတယ် emotion တွေများတယ်ကျွန်တော်အခုပတ်ဝန်းကျင်မှာလိုက်တိုင်းမှာဒီလိုက emotion တွေအရင်များလာပဲတခုဆိုလိုက်ခံစားနေတယ်ဒီလိုလိုက်ခံစားနေခြင်းဟာသူ့အတွက်အကျဉ်းကျနေတာဖြစ်တယ်သူ့ရဲ့စိတ်ပိုင်းဆိုင်ရာမှာတုံ့နှောင်ထားတာခြေနှောင်ထားတာဖြစ်တယ်လူတစ်ယောက်ကဒါလေးပြောနေတာငါ့ကိုပြောလိုက်ခံစားနေတယ်လောက်ခင်မှာဒါလေးတွေ့နေတာငါ့ကိုဒီလိုဖြစ်တယ်သူကကြတော့ဟိုလိုဖြစ်တယ်အားအစသဖြင့်ခံစားချက်တွေများနေတဲ့သူဟာအမြဲတမ်းခံစားနေရမှာဖြစ်တယ်အမြဲတမ်းပူလောင်နေရမှာအမြဲတမ်းစိတ်ဆင်းရဲနေရမှာဖြစ်တယ်ကောင်းတဲ့ခံစားချက်တွေကိုဆိုလိုတာမဟုတ်မကောင်းတဲ့ခံစားချက်တွေမကျေနပ်တာတွေမလားလိုတာတွေစသဖြင့်ပေါ့နော်စသဖြင့်မကောင်းတဲ့စိတ်ခံစားချက်တွေအဲ့ဒီနောက်ကိုမလိုက်ပါနဲ့ခံစားချက်နောက်ကိုလိုက်ရင်အမားတွေပို့ပြီးတော့များပါတယ်ဒါကြောင့်ခံနိုင်ရင်ရှိပါခံစားချက်နောက်မလိုက်ပါနဲ့နောက်ဆုံးခါခွေရတော့တင်ခွန့်လွတ်လိုက်ပါခွန့်လွတ်တတ်ဖို့လိုအပ်ပါတယ်ခွန့်လွတ်ပေးလိုက်ပါအဲ့တော့ဘယ်သူတွေကခွန့်လွတ်ပေးတတ်သလဲဘယ်သူတွေကခွန့်မလွတ်တတ်ဖို့လဲရှင်းပါတယ်စိတ်မှာတဘောဓာကြီးမားတဲ့သူတွေဒီခွန့်လွတ်တတ်တယ်တဘောဓာမပြည့်ဝတဲ့သူတဘောဓာမကြီးတဲ့သူဘယ်တော့မှခွန့်မလွတ်တတ်ဘူးအမြဲတမ်းအညိုတေးထားတယ်တစ်ချိန်ငါကြုံလိုက်ငါပြန်လုံးမယ်ဆိုတဲ့စိတ်မျိုးရှိတယ်မကျေနပ်ချက်ကိုအမြဲတမ်းရှင်ထဲမှာထားတယ်စိတ်ထဲမှာအမြဲတမ်းမီးမွေးထားတယ်အဲ့ဒါဒီခွန့်မလွတ်တတ်တဲ့သူတွေဖြစ်ပါတယ်သူကိုယ်တိုင်လည်းသူ့ရဲ့စိတ်ထဲမှာအတွင်းထဲမှာပူလောင်နေရတယ်လို့သူ့ဘဝကြီးကလည်းပူလောင်နေမှာဖြစ်တယ်ဒါကြောင့်သင်ဟာအေးချမ်းရှင်တယ်ဆိုလို့ရှိရင်ခွန့်လွတ်ပေးလိုက်ပါတဲ့ရန်သူတွေရှိလိမ့်မယ်တင်မကျေနပ်တဲ့သူတွေရှိလိမ့်မယ်တင်ကိုတိုက်ခိုက်နေတဲ့သူတွေရှိလိမ့်မယ်စိတ်ထဲမှာမထားနဲ့ခွန့်လွတ်ပေးလိုက်မေတ္တာထားလိုက်ဥပေက္ခထားလိုက်ဒါကြောင့်တင်ခွန့်လွတ်ပေးနိုင်ခွန့်လွတ်ပေးပါတဲ့ခွန့်မလွတ်ပေးနိုင်ဆွန့်လွတ်လိုက်ပါတဲ့နှစ်ခုပဲစဉ်းစားပါငါသူ့ကိုခွန့်လွတ်နိုင်တယ်လားမခွန့်လွတ်နိုင်ဆွန့်လွတ်လိုက်တော့မေတ္တာထားလို့ရတယ်မေတ္တာထားလို့မြန်ဥပေက္ခထားလိုက်တော့အဲ့တော့လိုက်ခံစားမနေနဲ့အဲ့တော့ခွန့်လွတ်ပြီးတော့လိုက်ခံစားမနေမှာတင်ကခံနိုင်ရင်ရှိမှာဖြစ်ပါတယ်ဒါကြောင့်ဒီခါကွေး၃လုံးကိုဘဝတစ်လျှောက်လုံးအလုံးမှာဖြစ်ဖြစ်ဘဝမှာဖြစ်ဖြစ်ဘာပဲလုပ်လို့စောင့်ထားမယ်ဆိုရင်တင်ဟာအောင်မြင်တဲ့သူခေါင်းဆောင်ခေါင်းတယောက်ဖြစ်လာပါမယ်လို့ကျွန်တော်အနေနဲ့တိုက်တွန်းလိုပါတယ်အားလုံးကျေးဇူးတင်ပါတယ်အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်